အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook Story မှာကျွန်တော်ကြိုက်တဲ့သတင်းတွေကိုတင်တဲ့အကြောင်းလေးကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ Facebook Story မှာပေါ့ကျွန်တော်တို့ကြိုက်တဲ့သတင်းတွေပေါ့ကျွန်တော်တို့ကြိုက်တဲ့သတင်းတွေ၄ view သတင်းဖြစ်ဖြစ်ပါပဲကျွန်တော်တို့ Facebook Story တင်တဲ့အကြောင်းလေးကိုကျွန်တော်ဒီဗီဒီယိုလေးကဒီတခြားပြောပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးကိုကျွန်တော်စတင်ပြီးတော့ကြည့်လိုက်အောင်ခင်ဗျကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial video လေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှ video လေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ Facebook Story မှာကျွန်တော်တို့တင်ပြဖို့အတွက်ကျွန်တော်လုံဆောင်ရမှာတော့ကျွန်တော်တို့ link နှစ်ခုရှိပါတယ်ပထမအနေနဲ့ကတော့ကျွန်တော်တို့ Instagram ကနေပြီးတော့အကောင့်ကနေပြီးတော့ကျွန်တော်တို့ story ဆိုတာတင်ရမှာပါပြီးရင်ကျွန်တော်တို့အဲ story တင်တဲ့ setting မှာကျွန်တော်တို့ Facebook ကိုပါကျွန်တော်တို့ share ရမယ် setting လေးကိုဖွင့်ပေးလိုက်ရင်ရပါပြီအဲ့လိုဆိုရင်တော့ကျွန်တော်တို့ Facebook story မှာကျွန်တော်တင်လာတဲ့တခြင်းကသွားရောက်ပေါ်နေပါပါဟုတ်ကဲ့ဘာလို့ Facebook မှာတိုက်ရိုက်တင်လို့မရတာလဲဆိုတော့ကျွန်တော်တို့ချက်ပြပါမယ်ကျွန်တော်တို့ Facebook account ကိုကျွန်တော်ဝင်လိုက်ပါမယ်ပြီးပြပါမယ်အရင်တော့ကတော့ကျွန်တော်တို့တင်လို့ရတယ်ခင်ဗျအခုတော့နောက်ပိုင်း Facebook version နဲ့ဘာလို့မရလဲဆိုတော့မသိတော့ပါဘူးကျွန်တော်အခုချက်ပြလိုက်မယ်ဒီမှာပေါ့ taxi ရပြီးမှအရင်ပြီးမှ music ဆိုတာလေးရှိတယ်ဗျအရင်တော့ကျွန်တော်ဒီလောက်တော့ music ဆိုတာလေးရှိတယ်အခုနောက်ပိုင်းမှာတော့အားလေးအဲ့ဒီ function လေးကို facebook ကခွင့်မပြုတော့ဘူးအကြောင်းမို့ကျွန်တော်တို့တင်လို့မရတော့ခင်ဗျအကြောင်းမို့ facebook ကတိုက်ရိုက်တင်လို့မရတော့အကြောင်းမို့ကျွန်တော် instagram account ကိုအသုံးပြုပြီးတော့ကျွန်တော်တင်ပါမယ်အကြောင်းမို့ကျွန်တော်အခု instagram account လေးကိုသွားပါမယ်ဟုတ်ပြီကျွန်တော် instagram account ကိုဖွင့်လိုက်ပါမယ်ဟုတ်ပြီကျွန်တော်ဒီနားမှာတကူပြောနေတာကတကယ်တော့တကယ်ကြီးလို့ရှိမှာ instagram account မရှိရလို့ရဆိုရင်ကျွန်တော်အခု instagram account ကို10 minute အတွင်းဘလိုမျိုးဖွင့်ရလဲဆိုတော့နီလန်လေးကိုကျွန်တော်အပေါ်မှာကျွန်တော် link လေးပြထားပါတယ် Instagram account ဖွင့်ဒီ link လေးကိုကျွန်တော်အပေါ်မှာရှိပါတယ်အမှသွားပြီးတော့ကြည့်လို့ရပါတယ်ကြည့်ပြီးတော့ဒီမှာလာဖွင့်လို့ရပါတယ်ဒီမှာလာပြီးတော့ပြန်လည်းလုံဆောင်လို့ရပါတယ်ခင်ဗျပြီးတော့ကျွန်တော်ဒီမှာ Facebook account ရှိအောင်လည်းအဲ့နှစ်ခု link ချပြီးတော့ဖွင့် account ဖွင့်အောင်ပါပဲအရင်လည်းမြင်ပါတယ်10 minute လောက်ပဲကြာပါတယ်ဟုတ်ပြီအဲ့ဒါကြောင့်မို့အဲ့ဒီအပေါ်က link လေးကိုတုံပြီးတော့ Instagram account ဖွင့်ပြီးရင်ဒီမှာလာပြီးတော့ဆက်လက်လုံဆောင်ပြီးပါလို့ကျွန်တော်အချိန်ပြချင်ပါတယ်ဒီမှာအကောင့်မရှိခင်တော့ဟုတ်ကဲ့ပါကျွန်တော်အခုပြန်ပြီးတော့ဆက်လက်ပြီးတော့ဒါဆက်ပြောမယ်ကျွန်တော်ဒီမှာ story တင်ဖို့အတွက်ဒီမှာကျွန်တော်တို့အပေါင်းလေးရှိရအောင်ဆုံးမှာအောင်ဆုံးတန်းလေးမှာအပေါင်းလေးအဲအပေါင်းလေးကိုနှိမ့်လိုက်ပြီးနှိမ့်လိုက်ကျွန်တော်ဒီနားကိုရောက်သွားပြီဟုတ်ပြီရောက်သွားရင်ကျွန်တော်တို့မှာကျွန်တော်အခုကတော့ကျွန်တော်အလဲက story ကျွန်တော်ရွေးထားတယ်ပေါ့အခု story လေးဖြစ်နေတယ်အောက်မှာကို post လေးရှိရ story ထားတယ် story ကိုကျွန်တော်ရွေးထားတယ် story ကိုရွေးပေးလိုက်ပါပြပြီးသွားရင်ကျွန်တော်အပေါ်မှာ create ဆိုတာလေးရှိရမယ်အလဲမှာ aa create ဆိုတာလေးရှိရ aa ပေါ့ခု aa လေးပဲပြရတယ် aa လေးကိုကျွန်တော်နှိမ့်လိုက်ပါအပေါ်ဆုံးလေးမှာဟုတ်ပြီကျွန်တော် aa လေးကိုနှိမ့်ပြီးသွားရင်ကျွန်တော်အပေါ်မှာပေါ့အပေါ်မှာကျွန်တော်တို့အဲမျက်နှာပုံစံမျိုးစက်ကူလေးခောက်ထားတဲ့ပုံစံမျိုးလေးပေါ့ဒီကောင်လေးကိုကိုနှိမ့်လိုက်ပါဟုတ်ပြီဒီကောင်လေးကိုနှိမ့်လိုက်ကျွန်တော် music ဆိုတာရှိပါတယ် music ဒုတိယ line မှာပါဒုတိယ line အလဲတက်တက်မှာ music ဆိုတာလေးကိုကျွန်တော်တန်းတွေ့နိုင်ပါတယ်အဲ music လေးကိုနှိမ့်လိုက်ပါအဲဟုတ်ပြီဒီမှာတချင်းတွေအများကြီးရှိပါတယ်ဒီမှာတချင်းအင်းလေးတချင်းလေးပေါ့အင်းလေးချင်းတွေအများကြီးရှိပါတယ်ကျွန်တော်မြန်မာတချင်းကြိုက်တဲ့လူဆိုတော့ကျွန်တော်မြန်မာတချင်းကိုဒီကနေ့ကြိုက်ပြီးရှာလို့ရပါတယ်ကျွန်တော်အဆိုတော့ဘယ်လိုလဲဆိုကျွန်တော်၄ view ပေါ့၄ view အလွယ်ဆုံးကျွန်တော်၄ view ၄ view ကျွန်တော်ခုဘဝဆိုတဲ့ဟာလေးကိုယူလိုက်မယ်၄ view ဘဝဒါကျွန်တော်လိုပါပြတာပါဥပမာပြတာပါကျွန်တော်ကြိုက်တယ်ကျွန်တော်လည်းကြိုက်တယ်အဆိုတော့တချင်းကိုယူပြီးတော့ဒီမှာရှာလို့ရပါတယ်မြန်မာတချင်းလည်းရပါတယ်မှာ၄ view ကျွန်တော်ဘဝကိုနေလိုက်မယ်အဲ့တော့တချင်းတန်လေးတို့ထွက်လာပြီကျွန်တော်အခုတချင်းလေးကိုပေါ်လာလောက်လိုက်ပြီကျွန်တော်တချင်းကိုဖုံးမပြတော့ဘူးတချင်းတန်လေးခုနကကြားလိုက်တယ်ကျွန်တော်ဝီတာတချင်းလေးပေါ်မှာကျွန်တော်တို့တချင်းရဲ့ဟိုလေးကိုကျွန်တော်ချက်ယူရမှာဒီမှာသူတချင်းရဲ့သူကတော့အပြည့်ဆုံးတချင်းအပြည့်ကြီးတော့တင်လို့မရဘူးပဲသူကတချင်းရဲ့15 second လောက်ပဲသူကပေးတင်ထားတယ်ဟုတ်ပြီသူက15 second တော့အများဆုံးက15 second ပါပဲသူကဒီ Instagram computer ကတော့15 second ပေါ့ဟုတ်ပြီအကြောင်းကိုတင်လို့ကြိုက်တဲ့အကြောင်းအားထားပြီးတော့ဒီမှာဒါလေးကိုဟိုမှာယူလိုက်ပါဒီလိုကြိုက်တဲ့နေရာလေးကိုပေါ့ယူပေးပါဟုတ်ပြီယူပေးပါဟုတ်ပြီကျွန်တော်ယူလိုက်ပြီဒါကတော့ဒီနားလေးပဲကျွန်တော်ယူလိုက်တော့မယ်ဟုတ်ပြီပြီးရင်ကျွန်တော်ဒီမှာဒီကောင်လေးကိုကျွန်တော် background ချင်းလို့ရပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒီမှာဒါလေးကိုနှိပ်လိုက်ပါအဲဒါဆိုအသေးလေးဖြစ်သွားပြီဒါမှအကြီးလေးဖြစ်ချင်တဲ့နေရာလေးထားရတော့ဒီလိုင်းလေးမှထားလိုက်မယ်ပြီးအောက်ကကျွန်တော်အယောင်လေးပြောင်းနေတယ်ရပါတယ်ဘဝဆိုတဲ့လေးပြီးဆိုတဲ့ဟာလေးအယောင်ပြောင်းနေတယ်ကျွန်တော်အယောင်လေးပြောင်းလို့ရပါတယ်ဟုတ်ပြီကျွန်တော်ဒါလေးကိုအယောင်လေးကိုကျွန်တော်စိုက်တာထားလို့ရပါတယ်ကျွန်တော်ဒါလေးအပြောင်းအလဲထားလိုက်မယ်။ဖြားပြီးကျွန်တော် dance ဆိုတာနှိပ်လိုက်ပါမယ်။အပေါ်ဆုံးမှာ dance ဆိုတာရှိပါလေ။ဖျောင်းမှာချောက်ရဖို့ပဲ။ဟို
ဲ့ဒါ send to ကိုကျွန်တော်နှိပ်လိုက်တဲ့အောက်ဆုံးလေးမှာတချင်းတိုင်းမှာကြာမှာသလိုအောက်ဆုံးမှာ send to လို့ရတဲ့ဟာလေးနှိပ်လိုက်တယ်။ဟုတ်ပြီနှိပ်ပြီးသွားရင်တော့ကျွန်တော်တို့ကမှ share လို့ရပါပြီ။ဒီခုမ share ခင်မှာတော့ခုပြောချင်တာကဒီမှာတစ်ချက်နှိပ်ပြီးပါ your story အောက်က and facebook story ဆိုတဲ့ဟာလေးကိုချက်နှိပ်ပြီးပါ and for your story ဆိုတဲ့ဟာလေးကိုတချင်နှိပ်လိုက်ပါ။နှိပ်ပြီးသွားရင်ဒီမှာပေါ့ဒီက setting ကတော့ကျွန်တော်ဒီ user ကကျွန်တော်ဖွင့်ပြီးသားဖြစ်ပါတယ်အဲကြောင့်ကျွန်တော်ဘာမှ set မလုပ်တော့ဘူးဖွင့်ပြီးသားဆိုရင်ကျွန်တော်ဒါမျိုးလေးပေါ်နေမှာ turn off facebook ဆိုပြီး share ရင်းပေါ့ facebook တွေပိတ်ချင် turn off ကိုနှိပ်လိုက်ရပါတယ်ဒါပေမဲ့အဲ့လိုနှိပ်လိုက်ရင်ကျွန်တော် facebook မှာတော့မပေါ်တော့ဘူးဒါကြောင့်မို့ကျွန်တော်တို့ဒီတိုင်းမှာကျွန်တော်ထားမယ်ဒီလို message တွေမှာဒါမှမပေါ်ဘူးဆိုရင်သူကပုံစံမျိုးတစ်ခုနဲ့ပေါ်နေလိမ့်မယ် facebook story sharing ပေါ့ every time လို့ once ဆိုအဲ့လိုမျိုးပုံစံမျိုးနောက်ခုပေါ်နေလိမ့်မယ်အဲကြောင့်တော့နှိပ်ပေးပါဒါတော့ကျွန်တော်ကအဲ့လိုမျိုး setting ကျွန်တော် on visa ဖြစ်တဲ့အတွက်ဒီတိုင်းလေးပဲပေါ်နေရပါဒီလိုလေးပေါ်ရင်တော့ဒါအမှန်ပါသူတို့မိုင်ဒလိုင်းပေါ်ရင်တော့ဘာမှဆက်လုပ်ကြမလို့ပါဘူးညာလေးပေါ်တော့ကျွန်တော်တို့ဒါတော့ကျွန်တော် share လို့ရပါပြီဟုတ်ပြီကျွန်တော်နောက်ဆုံးတော့ကျွန်တော် share မယ်နောက်ဆုံးဟာလေးအပြားလေး share လိုက်မယ်ဟုတ်ပြီပြီးနောက်ဆုံးအောက်မှာ dance ဆိုတာလေးနှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော် Facebook story မှာကျွန်တော် share ပြီးသွားပါပြီဟုတ်ဒါ Instagram မှာကျွန်တော် share ပြီးသွားပြီကျွန်တော်တစ်ချက်ဝင်ကြည့်လိုက်မယ် Instagram မှာအဲ့တော့ upload အဲ့တော့ကျွန်တော် Instagram မှာကျွန်တော်တင်ပြီးသားပြီ။ဟုတ်ပြီကျွန်တော် Facebook ကိုတစ်ချက်တော့ကြည့်လိုက်မယ်။အခုကျွန်တော် Facebook မှာလည်းတင်ပြီးနောက်ပြီးပါ ਈ ။တင်ပြီးသွားလောက်ပါပြီ။ကျွန်တော် Facebook ကိုဝင်လိုက်ပါ။ပြီးကျွန်တော် Story ကိုတစ်ချက်ကြည့်လိုက်ပါ။အဲ့ Story မှာပေါ်လာပါပြီ။အဲ့ကျွန်တော် Story မှာပို့ပဲ။အတန်လေးပါပါတယ်။ကျွန်တော်အတန်ပိတ်လိုက်ပါပြီ။ဒါကျွန်တော် Instagram မှာ Instagram တင်လာတဲ့ဟာကျွန်တော် Facebook မှာလာပေါ်နေပါတယ်။ဒါဆိုတော့တင်တဲ့ friend တွေကတင်Facebook story မှာတချင်းတင်လာတာကိုသူတို့လည်းနားဆင်နိုင်ပါပြီ။တင်လို့ကြတဲ့တချင်းကိုတင်လို့ရပါတယ်။ Okay ပါ။ကျွန်တော်ဒီနေ့လည်းပတ်သက်ပြီးတော့ဒီချင်တာမရဘူးလေ။အောက်က comment box မှာမေးထားလို့ရပါတယ်ခင်ဗျ။ကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာ။ဗီဒီယိုလေးကိုကြည့်နေသက်တဲ့ဆိုရင် like share နဲ့ subscribe လို့ပေးထားရပါဦးခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်။နောက်မှတွေ့ကြတော့ပေါ့။